အားလုံးပဲမင်္ဂလာပါအင်ဂျင်မြတ် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-27 ပဲဖြစ်ပါတယ်ဆိုတော့ပုဒ်စာနံပါတ်3ရဲ့နံပါတ်ကငယ်နဲ့နံပါတ်ကကြီးကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံတူပုဒ်စာဖြစ်သည့်အတွက်ဆရာနံပါတ်ကငယ်ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ် channel တစ်ပုဒ်ကိုတော့ကိုယ်တိုင်စူးစမ်းပြီးတော့တွက်ကြည့်ပါနံပါတ်ကငယ် 1.3 နဲ့ 1.4 တို့ကြားရှိအပိုင်းကိန်း3ခုကိုလိုချင်တာပဲဖြစ်ပါတယ်ဘုံပိုင်းကြီးညှိပေးပါမယ်ဆရာတို့ဘုံပိုင်းကြီးကို48ထားပါမယ်48ဖြစ်ခြင်း60နဲ့မြောက်ပါတယ်ရရှိလာသောတန်ဖိုးသည်60/48ပဲဖြစ်ပါတယ်ဘုံပိုင်းကြီးကို48ထားပါမယ်ပိုင်းကြီးကိုထွဲနဲ့မြောက်ပိုင်းဝေကိုလည်းထွဲနဲ့မြောက်ပါတယ်12/48ပဲဖြစ်ပါတယ်ထို့ကြောင့် 1.3 နဲ့ 1.4 တို့ကြားရှိအပိုင်းကိန်း3ခုကိုပြောပါဆိုရင်30/48 40/48 50/48ပဲဖြစ်ပါတယ်ဒီနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ